တရုတ်သမ္မတဟောင်းကျန်စီမင်းဟာအသက်96နှစ်အရွယ်မှာကွယ်လွန်သွားခဲ့ကြောင်းသိရပါဗျာ။တရုတ်ဆိုရမီဒီယာတွေကနိုဝင်ဘာ29ရက်မှာကျန်ကွယ်လွန်သွားတယ်လို့ထုတ်ပြန်ကြေညာသွားပါဗျာ။သူဟာတရုတ်ရဲ့နာမည်ကျော် TN နာမည်ရင်ပြင်ဆန္ဒပြပွဲတွေနောက်ပိုင်းကွန်မြူနစ်ပါတီခေါင်းဆောင်နဲ့တရုတ်သမ္မတဖြစ်လာခဲ့သူပါ။သူကွယ်လွန်ခြင်းဟာ TN နာမည်အရေးခင်းနောက်ပိုင်းတရုတ်မှာဆန္ဒပြလှုပ်ရှားမှုတွေအကျယ်ပြန့်ဆုံးဖြစ်ပေါ်ခြင်းနဲ့လည်းတိုက်ဆိုင်နေပါဗျာ။အစိုးရရဲ့ကပ်ရောဂါထိန်းချုပ်ရေးဆိုင်ရာ Zero COVID မူဝါဒကိုပြည်ရင်းမှာမကျဉ်းတဲ့ချက်တွေမြင့်တက်လာတာကြောင့်ပြီးခဲ့တဲ့သတင်းပတ်ကစလို့မျိုးကြီးတချို့မှာဆန္ဒပြပွဲတွေဖြစ်ပွားခဲ့ပါတယ်။အာဏာရကွန်မြူနစ်ပါတီရဲ့ထုတ်ပြန်ချက်အရကျန်းဟာသွေးကင်ဆာရောဂါရဲ့ကိုရင်းအင်္ဂါတချို့ချို့ယွင်းမှုရဲ့ကြောင့်ကွယ်လွန်ခဲ့ကြောင်းသိရပါတယ်။ပါတီကကျန်းဟာထူးချွန်ပြီးဂုဏ်သိက္ခာကြီးမားတဲ့ခေါင်းဆောင်တူအချိန်တွေအကြာကြီးမှတ်ကြောက်တင်ခံနိုင်ခဲ့တဲ့ကွန်မြူနစ်တိုက်ခိုက်ရေးသမားတူလို့လည်းညွှန်းဆိုထားခဲ့ပါတယ်။Global Times နဲ့စင်ဝါတို့လိုတရုတ်ဆိုရသတင်းဌာနရဲ့ website တွေမှာနောက်ခံရောင်းကိုအဖြူနဲ့အမဲပြောင်းပြီးဝန်ထဲကြောင်ပြသထားတာတွေ့ရပါတယ်။တရုတ်သတင်းဌာန CCTV က1989ခုနှစ် TNMN ရေတော်ပေါ်မှာဆန္ဒပြသူတွေကိုအကြမ်းဖက်ဖြိုခွင်းစေခဲ့တဲ့ကြံရဲလုပ်ရက်တွေကိုထူးခြားပြောင်မြောက်တဲ့စွမ်းဆောင်ရည်အနေနဲ့ချီးကျူးသွားခဲ့ပါတယ်။1989ခုနှစ်ရဲ့ຫນွေဦးနဲ့ຫນွေရသီးတွေအတွင်းတရုတ်နိုင်ငံရဲ့ချင်းချက်ထဲရောက်နေတဲ့အချိန်မှာရဲဘော်ကျန်စီမင်းဟာစူပူမှုတွေကိုထိထိရောက်ရောက်ဆန့်ကျင်ချေမှုန်းပြီးဆိုရှယ်လစ်အာဏာနဲ့ပြည်သူလူထုရဲ့အခြေခံခွင့်ရေးတွေကိုကာကွယ်ဖို့မှန်ကန်တဲ့အစီအစဉ်တွေချမှတ်ကောင်းထည်ဖော်ခဲ့တယ်လို့ CCTV ကကြေညာသွားပါတယ်။ TNMN ရဲတော်ဘုံဟာတရုတ်ကွန်မြူနစ်ပါတီတွင်မှသဘောထားတင်းမာတဲ့ရှေးရိုးဆွဲကွန်မြူနစ်တွေနဲ့ပြုပြင်ပြောင်းလဲရေးဝါဒီတွေကြားသဘောထားရေးရာအပြိုင်မှုတွေကိုလည်းဖြစ်ပေါ်စေခဲ့ပါတယ်။အရင်ကမပွင့်တပွင့်ဘျူရိုကရက်နိုင်ငံရေးသမားတူသာဖြစ်တယ်လို့သတ်မှတ်ခံရတဲ့ကျန်ဟာအဲ့ဒီရေတော်ဘုံကိုအကြောင်းပြုပြီးတော့အာဏာရပါတီထဲမှာဩဇာကြီးမားလာခဲ့ပါတယ်။သူဟာ1989ခုနှစ်ဇွန်လကနေ2002ခုနှစ်နိုဝင်ဘာလအထိကွန်မြူနစ်ပါတီတွင်းရေးမှုရုပ်ရာထူးကိုတာဝန်ယူခဲ့သလိုတရုတ်သမ္မတရာထူးကိုလည်း1993ကနေ2003ခုနှစ်အထိရယူခဲ့ပါတယ်။သူလက်ထက်1998ခုနှစ်မှာဗြိတိရှ်ကိုလိုနီဖြစ်ကလွတ်မြောက်လာတဲ့ဟောင်ကောင်ကိုတရုတ်လက်အောက်ထဲအေးအေးချမ်းချမ်းနဲ့ပြန်လည်လွှဲယူနိုင်ခဲ့သလို2001ခုနှစ်မှာလည်းတရုတ်ကိုကမ္ဘာကုန်သွယ်မှုအဖွဲ့ကြီးရဲ့ဝင်ရောက်နိုင်အောင်ဦးဆောင်ခဲ့ပါတယ်။အဲဒီလှုပ်ဆောင်မှုဟာမြန်မာခွေတရုတ်ကိုကမ္ဘာအင်အားကြီးနိုင်ငံတစ်ခုဖြစ်လာအောင်တွန်းတင်ပေးတဲ့ကနဦးခြေလှမ်းလို့လည်းသတ်မှတ်ခံခဲ့ရပါတယ်။သူလက်ထက်မှာအငင်းပွားစရာမူဝါဒတွေရှိခဲ့တဲ့အချိန်ကျန်ဟာအမေရိကန်နဲ့ဆက်ဆံရေးကိုလည်းပြန်လည်ကောင်းမွန်အောင်တည်ဆောက်ခဲ့သလိုအမေရိကန်ကိုလည်းအကြိမ်တချို့တွားရောက်လဲပတ်ခဲ့ပါဗျ။ကျန်ရဲ့စာပနာကိုပါတီအကြီးကဲနဲ့သမ္မတယာရုတွေအတွက်သူ့ရဲ့ရရကိုဆက်ခံခဲ့သူဟူကျင်းတောင်ရောလက်ရှိတရုတ်သမ္မတရှီကျင့်ဖင်မှာတက်ရောက်ဖို့စီစဉ်ထားပေမယ့်နိုင်ငံရဲ့ခြားကောင်းဆောင်တွေကိုတော့ဖိတ်ကြားသွားမှာမဟုတ်ကြောင်း Global Times သတင်းဌာနကဖော်ပြသွားပါဗျ။